နာပါရှင်။ဇူလိုင်လ5ရက်တောက်ချနေ့အတွက်ရှယ်ယံကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးမှာကတော့တင်ငန်းကျုံတွင်ဆောက်လုပ်ဆဲတိုင်မှအဆောင်တဦးအသက်ခံရတဲ့တဲ့ရင်။ရန်ကုန်တိုင်းဒေသကြီးတင်ငန်းကျုံမြို့နယ်စိုက်ကဆန်အနောက်ရပ်ကွက်ဆန်မြာစေယုံလမ်းအမှတ်294ဘီဆောက်လုပ်ဆဲတိုက်တွင်အဆောင်လုံနေသူဦးမြင့်ထူခေါ်ဝါဟတ်ပိုင်ဟောင်းဇွန်လ2ရက်ည10:45မိနစ်ချိန်တွင်အသက်ခံရကြောင်းသိရပါသည်။ဖခင်ဖြစ်သူသေဆုံးကြောင်းသိရကြတဲ့အတွက်တားဖြစ်သူကဖခင်ရဲ့လုပ်ငန်းခွင်သို့တွားရောက်ရာဆောက်လက်စာအစာဦးနောက်ဖက်ပစ္စည်းများထားတဲ့နှစ်ထပ်စတိုးဆောင်ရဲ့ပထမလေကအနီးတွင်ဖခင်ဖြစ်သူမှာလက်နက်ဖက်နှင့်ခြေထောက်နှစ်ဖက်တွင်အညိုရောင်ပစိုးဖြင့်၎င်းပစက်ကိုအဖြူနှင့်အပြားရောင်ပလေကပစိုးဖြင့်၎င်းခြေနောက်ပေးဆိုးထားခြင်းခံရပြီးပစက်နှင့်နှာခေါင်းမှာသွေးများထွက်ကသေဆုံးနေသူကိုတွေ့ရှိရတယ်လို့သိရပါပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ကမာရွတ်တွင်မိုဘိုင်းဖုန်းဆိုင်အားလူရဲမှုဖြစ်ပွားတဲ့တဲ့ရန်ကုန်တိုင်းဒေသကြီးကမာရွတ်ခရိုင်အမှတ်2ရပ်ကွက်ဆန်ရည်ငိန်3လမ်းအမှတ်52အေးမြင်းကြီးတက်လေကားခွင်အခန်းတွင်ဖွင့်ထားတဲ့ AKK မိုဘိုင်းဖုန်းအဟောင်းရောင်းဆိုင်အားဇူလိုင်လ4ရက်မိုးလယ်တနင်္လာ15မိနစ်ကတပြတ်တည့်လူရဲသွားကြောင်းသိရပါတယ်ဖြစ်စဉ်မှာဖုန်းဆိုင်တွင်စိုက်ပိုင်ရှင်ဒေါ်ဖြိုးမောင်ဝင်းတဦးတည်းရှိနေစဉ်စိုက်တွင်သူလူငယ်4ဦးဝင်လာပြီးတူကရှစ်လက်မကန်အရှိရှိတဲ့စတီးတမြောင်ဖြင့်ဒေါ်ဖြိုးမောင်ဝင်းကိုထောက်ပြီးချိန်ချောက်ကတက်မိုးငွေ350ခန့်ရှိတဲ့ဖုန်းအဟောင်း29လုံးကိုလူရဲယူဆောင်သွားတယ်လို့သိရှိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့တကုံမျိုးသည့်စိတ်ကမ်းမြူနယ်တွင်ခိုးမှုသုံးမှုနဲ့ခိုးမှုမတင်ကနှစ်မှုကျွလွန်သူတရခံများအားဖမ်းဆီးရမိတဲ့တဲ့ရင်2024ခုနှစ်ဇွန်လ17ရက်နေ့နံနက်10:00ခွဲတွင်ရန်ကုန်တိုင်းဒေသကြီးတကုံမြို့သည်စေကမ်းမြို့နယ်အမှတ်89ရပ်ကွက်စပြူသီရီလန်အေအမတ်964နေဥတုံထက်ရှင်ရဲ့နေအိခန့်အတွင်ရှိခီးဆောင်အတွင်ထည့်ထားတဲ့ရွှေတုံးနှစ်တုံးနဲ့ရွှေရဲပစ္စည်းမျိုးစုံ32မျိုးမြမကျငွေ118,500ကျပ်တန်မိုးရှိနိုင်ငံသားသုံးငွေများစစ်စုပေါင်းတန်မိုးငွေကျပ်1,598,159ကျပ်ခန့်ခွင့်ယူခံထားအကြောင်းဒဂုံမြို့သည်စေကံမြို့မရဲစကန်တို့တိုင်ကြကြရာတရခမ်းများဖန်စီရမည်ရေးဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ပြမှုကျဉ်လူသူများဖြစ်ကြတဲ့ငရဲခေါ်ထအူး29နှစ်၊ပြည်စုံခေါ်ကလာ29နှစ်၊ဟိန်းထက်စောခေါ်အသေးလေး23နှစ်၊ချစ်ကိုခေါ်လက်ပွား22နှစ်တို့အားတပ်တေကံရွှေရဲပစ္စည်းငွေကြေးများနဲ့အတူဖန်စီရမည်ကြောင်းနဲ့ဖန်စီရကျန်တရခမ်းထထုံးလေးအားဖန်စီရမည်နိုင်ရေးလူစွေးတပ်ဖွဲ့များကဆက်လက်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ငွေကျပ်14သိန်းခွဲကျော်တန်မှုရှိတဲ့ရေမွေးများရန်ကုန်လေးစိတ်တွင်ဖမ်းမိတယ်လို့ဆိုတဲ့တဲ့တရားမဝင်ကုန်သွယ်မှုများကိုဥပဒေနဲ့အညီထိရောက်စွာတားဆီးအရေးယူနိုင်ရေးအတွက်အခောက်ခုံဦးစီးဌာနရဲ့စီမံခန့်ခွဲမှုဖြင့်တာဝန်ကျပူပေါင်းအဖွဲ့မှစစ်ဆေးမှုများကိုလှုပ်ဆောင်ခဲ့ရာရန်ကုန်ပြည်ပဆိုင်ရာလေးစိတ်ရှိခီးသည်ဝင်စီတစ်ခုအတွက်မှခန့်မှန်းတန်မှုငွေကျပ်တန်မှု14သိန်း5,800တန်မှုရှိတဲ့ရေမွေးမျိုးစုံ42ပလင်းကိုဖန်စီရမိခဲ့တယ်လို့သိရပါဗျ။အစိုးရစစ်ဆေးဖန်စီမှုကိုတရားမဝင်ကုန်သွယ်မှုတိုက်ဖျက်ရေးဦးဆောင်ကော်မတီမှကြီးကြပ်မှုဖြင့်ဇွန်လ28ရက်ကဖမ်းမိခဲ့ခြင်းဖြစ်ကြောင်းသတင်းထုတ်ပြန်ထားတယ်လို့သိရပါဗျ။ရှင်။ပရိသတ်များရှင်ကျမတို့ရှယ်ကုမီဒီယာကနေရန်ကုန်တိုင်းဒေသကြီးတွေမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေညီသိရှိနိုင်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။